ကျွန်တော်တို့ဈာလိုက်အောင်ဗျာဒီမှာဒီလိုမျိုးအခုလို့ဗီဒီယို sharing နေလုပ်ခဲ့တာတွေအာဒါဆိုရင်ဒါ၈ခုမြောက်ဗီဒီယိုပေါ့လေဟုတ်လေ၈ခုမြောက်ဗီဒီယိုမှာကျတော့အခုဘာတွေပြောသွားမလဲဆိုတော့အာနောက်ဆုံးပိုင်းပေါ့ preproduction ရဲ့နောက်ဆုံးပိုင်းလို့ပြောလို့ရတယ်အနှစ်ချုပ်ပိုင်းလေးတွေရဲ့ပြီးတော့လောက်အောင်မဲ့အပိုင်းတွေပေါ့လေအဲ့ဒါလေးတွေကိုကျွန်တော်ပြောပြခြင်းလို့ပါအဲ့တော့အဓိကကဘာလဲဆိုတော့အာကျွန်တော်ရိုက်ကွေးမှာမဖြစ်မနေသုံးရမယ်ပစ္စည်းတွေရှိပါတယ်အဲ့ပစ္စည်းတွေလိုအပ်ပါတယ်ရိုက်ကွေးသုံးရမယ်ကင်မရာဂီယာတွေပါကင်မရာတွေတခြားအက်ဆက်ဆရီတွေကိုကျွန်တော်တို့သုံးရမှာဖြစ်ပါတယ်အဲ့လိုသုံးမရအတွက်ဟောဘာလို့ဖို့လို့လဲဆိုတော့အဲ့ပစ္စည်းတွေကိုစုဆောင်ဖို့လိုပါတယ်ကိုကဘယ်လိုပစ္စည်းသုံးမှလဲဘယ်နေရာမှာဘယ်လိုကင်မရာမျိုးသုံးပါလေဥမာအခုရာထားတဲ့ကင်မရာတစ်ခုနဲ့အဥမာ F7 နဲ့ရိုက်မယ်ဆိုကြပါစို့အဲဆို F7 ဘယ်နှလုံးသုံးပါလဲစိုက်စ်တပြင်ပေါ့လေအာ Sony ဆိုရင်လည်း Sony အုပ်စုအာ Fuji ဆိုရင်လည်း Fuji အုပ်စုစိုက်စ်တပြင်အာ Red ဆိုရင်လည်း Red နောက်မျိုးကင်မရာကြီးရဆိုရင်ကျွန်တော်တို့ဒီ BMW အုပ်စုတွေရဆိုရင်လည်းအာ BMW Studio ကင်မရာရှိရအဲ့ဒီနဲ့သုံးပါလားအစိုက်ဖြင့်အဲ့ဒီအပိုင်းတွေရှိပါတယ်သုံးမဲ့ကင်မရာအစိတ်ပိုင်းတွေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့လန်းစီသုံးရရှိရယ် RE ဆိုရင်လည်း RE သုံးမဲ့အစိုက်ဖြင့်ပေါ့လေအာသူနဲ့ပတ်သက်တဲ့လန်းဟိုဂီယာတွေတခြားအက်ဆက်ဆရီတွေလိုအပ်မယ်အမှအတန်ဖမ်းမယ်အတန်ဖမ်းမယ်ဆိုရင်လည်းအတန်ဖမ်းမှုအတွက်အာ audio engineer တွေသုံးမဲ့ဟိုကျွန်တော် mixer တွေပြီးတော့လို့ရှိရင်ဒီ bomb mic တွေ bomb mic သုံးမှလားအစိုက်ဖြင့်ပေါ့လေအော်ရှိမယ် AR free recording drive တော့ကျွန်တော်ဆိုရင်ဘာလို့သုံးမှာလဲအဲ့လိုမျိုးပစ္စည်းတွေရှိပါတယ်အဲ့လိုပစ္စည်းတွေကို preparation မှာတည်းကကျွန်တော်တို့ကစနစ်တကျပြုစုထားရပါမယ်စင်းရင်းရှိရပါမယ်စင်းမရှိလို့မရပါဘူးပြီးသွားတဲ့အခါမှာဘယ်စင်းဘယ်ကတ်ကိုကြည့်ပြီးတော့ okay ဒီစင်းစင်း1ဒီကျွန်တော်တို့စင်း1ကတ်1ဆိုကြပါဦးစင်း1ကတ်1ဒီလဲကျွန်တော်တို့ရရမယ့်ဟာစဝင်ဝင်ချင်းမှာဟိုဂျက်ယူစားဟိုဂျင်းနဲ့ရိုက်မှအဆင်ပြေမယ်အစားရပြန်အဲ့လိုမျိုးသုံးရမယ်ဆိုရင်လည်းကျွန်တော်တို့ဂျက်ကိုသုံးရပါလိမ့်မယ်အဲ့ဆိုရင်ကင်မရာကိုဂျင်းမှာတက်ပြီးတော့အာဂျက်အော်ပရေတာနေပြီးတော့ကျွန်တော်အလုပ်လုပ်ဆောင်ရပါလိမ့်မယ်အာအဲ့လိုမျိုးဟိုသုံးတဲ့ဂီယာတွေကလိုက်ပြီးတော့စင်းတွေပေါ်လိုက်ပြီးတော့သုံးရတဲ့ဂီယာအမျိုးစားတွေကွဲပြားသွားပါလိမ့်မယ်အာတစ်ခါတစ်ခါမှာကျွန်တော်တို့ကအာကိုရိုက်မဲ့အာနဲ့ကိုယ့်ရဲ့ကိုရိုက်မဲ့ရိုက်ကွင်းဆက်တဲ့နဲ့ဟို
ကိုသုံးတဲ့ဂီယာနဲ့မကိုက်ညီဘူးဆိုရင်လည်းဒါကမောက်ကမောက်ဖြစ်ပါလိမ့်မယ်။အာပထမတည်းကကျွန်တော်တို့ဒီဇလန်းတပုတ်ရပြီဆိုတော့ဇညွန့်ရေးကလေးကဘာကင်မရာသုံးမယ်လဲဆိုတာကိုဆုံးဖြတ်ပါ။ဘာဂီယာတွေသုံးမှလည်းဆုံးဖြတ်ပါ။ပြီးသွားလို့ရှိရင် story book ရေးခဲ့တယ်ဆိုလို့ရှိရင်ရေးခဲ့တဲ့ story book ပေါ်မှာမူတည်ပြီးတော့ဒီစီးမှာဒီလိုရိုက်လို့ရတယ်ဒီလိုရိုက်လို့ရတယ်ဆိုရင်ရိုက်ဖို့ရအတွက်ကကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့စင်းရဲ့ပုံစံကိုကြည့်ပါ story book ဆိုရင်တော့ရှင်းပါတယ်သူ့ရဲ့ကင်မရာ angle တွေရထားမဲ့position တွေရcut တွေ close performance တွေကိုဘယ်လိုထားမှာလဲ size တွေဖြင့်အဲ့ဒါတွေရှိပါတယ်ဒီ talent တွေကဟိုသူ့ဟာနဲ့သူတယောက်ဆောင်သွားတာဆိုပေမဲ့ကျွန်တော်တို့ကင်မရာ angle ဟာအရင်ကိုအရေးကြီးပါတယ်ဥပမာ overshot ရိုက်တာတို့ဒီ bound တွေပေါ့ကင်မရာ bound တွေအတွင်းမှာဟိုကိုဘယ်လိုရိုက်ချင်တယ်လဲဆိုတာကstory book ကိုကြည့်ပြီးတော့DOP ကလည်းဆုံးဖြတ်ပါလိမ့်မယ် director of photography ပါသူကတော့သူကလည်းဆုံးဖြတ်ပါလိမ့်မယ်ဒီလိုလိုယူရင်ဘူးလှမယ်ဒီလိုလိုယူရင်ဘူးလှမယ်ဆိုတာဒီကိုသူဖန်တီးပေးပါလိမ့်မယ်အဲ့ဒါသူ့လို့ပါအဲ့တော့ကျွန်တော်တို့ဒီ short film တစ်ခုထုတ်လုပ်တော့မယ် sorry short film တော့မဖြစ်လို့ဒီ video တစ်ခုထုတ်လုပ်တော့မယ်စတော့မယ်ဆိုတာ ਨੇ ကျွန်တော်တို့ကနံပါတ်deep production မလုပ်ခင်မှာ preproduction ကြိုတင်ပြီးတော့ပြင်ဆင်ရပါတယ်ဟိုဇလန်းဇညွန့်အကြောင်းအရာတွေအကုန်လုံးကြိုတင်ပြင်ဆင်ရတယ်အဲ့ဒါတွေလုပ်ရပါတယ် preproduction ဘိုင်းမှာမှာဇလန်းတွေဇညွန့်တွေပြီးသွားပြီဆိုရင်ကျွန်တော်တို့က finalizing budget ပေါ့ budget ကိုကျွန်တော်တို့ estimate ခန်းမှန်းတွက်ချက်ရပါတယ်ခန်းမှန်းတွက်ချက်ပြီးတဲ့နောက်မှာနောက်ထပ်ကျွန်တော်လုပ်ရတဲ့အကြောင်းအရာတွေကအများကြီးရှိပါတယ်ပြီးခဲ့တဲ့အရင်ဗီဒီယိုတွေမှာကျွန်တော်ပြောခဲ့သလိုပဲဒီဟိုဘယ်လိုပြောပြမလဲဗျာဒီဟာတစ်ခုရိုက်တော့မယ်ဆိုရင် organize လုပ်ပလိုက်တယ် organize လုပ်ပြီးတော့ဟိုကျွန်တော်ဒါကတော့ဘယ်သူရိုက်မယ်ဒီနေရာမှာ cameraman ဘယ်သူထားမယ်ဒီနေရာမှာ cameraman ဘယ်သူထားမယ်အစားရှိပြင်ပေါ့ A row မှာတယောက်ထားတယ် B row မှာတယောက်ထားတယ် okay ဟုတ်ပြီရတယ်အဲဒီမှာဟို camera မျိုးစားတွေမှာမူတည်ပြီးတော့ဟို focusing ကဒီအမှုဟိုတယောက်နဲ့ပဲ focus assistant တယောက်နဲ့ပဲ focus light မှာလာဒါမှမဟုတ် camera ရဲ့ auto focus နဲ့ပဲသွားမှာလာအစားရှိပြင်အဲ့ဒါတွေကလုပ်လို့ရပါတယ်အကောင်းဆုံးကတော့ manual focus သွားတာအကောင်းဆုံးမှာzista focuser နဲ့လိုက်တာဒီအကောင်းဆုံးပါပဲအဲ့ဒါပြီးွားတဲ့အခါမှာကြတော့နောက်ထပ်ကဘာလဲဆိုတော့ဒီလိုမျိုးကုမ္ပဏီတွေကိုကုမ္ပဏီတစ်ခုယာယီကုမ္ပဏီတစ်ခုယာယီအဖွဲ့အစည်းတစ်ခုဖွဲ့စည်းလိုက်တယ်ဖွဲ့စည်းပြီးွားလို့ရှိရင်ကျွန်တော်တို့နောက်ထပ်လိုအပ်မဲ့အကြောင်းအရာကကျွန်တော်ဒီလိုမျိုးသူနဲ့သက်ဆိုင်ရာလူတွေကိုကျွန်တော်တို့ကအဆိုင်ခွဲပြီးတော့ချပေးတယ်အဆိုင်ခွဲပြီးချပေးပြီးွားတဲ့အခါမှာကျွန်တော်နောက်တစ်ခုကကျွန်တော်ဒီ script ပေါ့ script ပေါ်မှာကျွန်တော်တို့ script ကိုပြန်ပြီးတော့ခွဲထားလိုက်တယ်စကရစ်ကတော့ဟိုဇာတ်ကြောင်းရကျွန်တော်အများကြီးရှိလိမ့်မယ်အများကြီးရှိတဲ့ဇာတ်ကြောင်းတွေကိုသူ့ဘိုင်းနဲ့သူ့ဘိုင်းနဲ့သူ့ဘိုင်းနဲ့သူခွဲချလိုက်မယ်ခွဲချပြီးွားလို့ရှိရင်တူရကိုစုလိုက်မယ်စုပြီးွားလို့ရှိရင်ကျွန်တော်တို့ကအဲ့မှာစုပြီးွားနဲ့ရလာတဲ့အကျန်းတွေကိုကျွန်တော်ကသူ့နေရာလို့တည်တတ်ထားမယ်ပြီးွားလို့ရှိရင်အဲ့ဒါကိုကျွန်တော်တို့ကဟိုဘယ်လိုပြောလဲ schedule တစ်ခုပေါ့ရိုက်မဲ့ schedule တစ်ခုဘယ်နေ့ဘယ်စင်းကမှဘာတွေရိုက်မယ်ဘယ်ဟာနဲ့ဘယ်လိုတွဲပြီးရိုက်မယ်ဘယ်စင်းနဲ့ဘယ်လိုတွဲပြီးရိုက်မယ်အစားရှိမယ်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့က manage လုပ်ရပါတယ်အဲ့ဒါကိုကျွန်တော်တို့ဒီ script ကိုခွဲထားလိုက်တာပေါ့လေခွဲထားလိုက်တဲ့ script ပေါ်မူတည်ပြီးတော့စီစဉ်ရတဲ့အရာတွေပါအဲ့ဒါပြီးွားလို့ရှိရင် actor တွေ performance ဒီဟိုပါပေါ့ပြောမယ်ဆိုရင်တော့ဒီ talent တွေပေါ့ talent တွေကျွန်တော်ငားရပါတယ်ငားတဲ့ခါမှာလည်းသူကလည်းသူစာသိပြီးအကုန်လုံးအားဒီအကုန်လုံးလုပ်ပြီးတော့ပြင်ဆင်ပြီးခဲ့သွားပါပြီဟိုဒါအရင် video တွေကကျွန်တော်အနှစ်ချုပ်ပြီးပြန်ပြောပြနေတာပါအဲ့ဒါတွေအကုန်လုံးပြီးသွားပြီဆိုတဲ့အချိန်မှာကျွန်တော်တို့နောက်တစ်ခုက budget ကိုပြန်ရောက်သွားပါတယ်။ဘာဖြစ်လို့ budget ကိုပြန်ရောက်သွားလဲဆိုတော့အစတုန်းကတွက်ခဲ့တဲ့ estimate budget ကတမျိုး script ကို finalizing လုပ်ပြီးရတဲ့အချိန်မှာမှကျွန်တော်တို့ကပြန်ပြီးတော့မှ story book ရေးလိုက်လို့ရှိရင် story book ဖို့တက်နိုင်တယ်ဆိုလို့ရှိရင် story book ရေးလိုက်ပါ။ရေးလိုက်တဲ့အခါမှာ story book ရေးလိုက်တဲ့အတွက်ကျွန်တော်တို့ကဘာ result တစ်ခုအနေနဲ့ရလဲဆိုတော့ကိုရိုက်မဲ့ဒီ script ပေါ့ကိုရိုက်မဲ့ဇလန်းဇညွန်အဲ့ဒီဟာတစ်ခုကို story book ဆိုရင်ဘာဝါနဲ့သူ့ရဲ့ကင်မရာ angle တွေလိုအပ်မဲ့ဟာတွေကင်မရာရဲ့ movement တွေဟိုကင်မရာဒီ angle ကနေပြီးတော့ဒီ angle ကိုယူသွားလားယူသွားတဲ့အခါမှာဒီလိုလေးယူသွားလားဆိုင်ရှင်မြင့်ပြီးတော့သူကဒီလိုပဲရှိပြီးတော့ရှိတူပြီးတော့သွားလားဒီလိုနောက်ဆုတ်သွားလားဆိုင်ရှင်မြင့်ဟိုကိုလိုချင်တဲ့ angle နဲ့ကိုလိုချင်တဲ့ကင်မရာ movement တွေကိုတခါတည်း story book ထဲမှာချထားတာဖြစ်တဲ့အတွက်အဲ့ဒီတိုင်းရိုက်ရတာပို့ပြီးတော့အဆင်ပြေပါတယ်ပြီးတော့ကျွန်တော်တို့ကဒီလိုမျိုးရှေ့ကိုတွန်းသွားတဲ့ပုံစံမျိုးကျွန်တော်တို့သွားတယ်သွားတယ်ဆိုလို့ရှိရင်ကင်မရာနဲ့ကင်မရာရဲ့ angle နဲ့ဒီလိုသွားတယ်ဒီအဲ့လိုသွားတယ်ဆိုကြပါစို့အဲ့လိုသွားတဲ့အချိန်မှာကျတော့ဘာနဲ့သွားမှာလဲ
camera ni tuan malah, ramah mahu ini crane ni tuan malah, ramah mahu try hui ni tuan malah. Saya ni jauh tuan mahu kiariu, uye caya bar eh. Biar dia kamera jalan, di kamera angkai di mumba abuan di agus senas abuan di abu udah dah. Saya ni di kamera eh, di macam lu angkai ni biro, abu hai angkai jauh dari lumbu tuan lari, alam itu hari asal jangan lu kiari. Two sih gua, semua tentu ada apa le. Aiy, master di bawah ni, bapa bila soin no, ada di kolong a, pihsi a, lekuk dia, ayah dia kupsi doa apa le. Okay, aso hobi. Jangan lupa belu biasi di dalam le, belu hari lama mle sura hadi, nasau ni ne, jangan lupa tama apa le, macam mana le meja bau. Story bau sih, bukan ni sura, ada ubi apa. Aiy, lo, pihsi dia kup di jaya apa le, baca gua finalize lupa ni ama. Di umah di Zealand aku ah umah tengah dia gomla tengah gomla sahaja. Tambah lagi babi, tambah lagi dia kahmaja lor. Tuh ya baca kalau kau melihat umah production di producer ni bila ngaruh abang ngaruh di laut sih dia ngaruh di baca di mana wayang yang masuk ni wayang yang kamera muka ulai bila ngam apa sebab ni. Alam juga. Oh dah production dah ha video production kau melihat dah ha. Kamera banyak mah banyak malam. Dah luar cah ya, dolar kau di yaide, lupa mana? Yang gua di yaipu asis ni tu boleh, sudah betul dah bawa. Reproducer atau okay, ngaruh baca kau umat tinggi asih memeh, ayat tinggi ada mah, dah dan ni memeh wayang yai, ayat baca kau orang auto bima. Ya lah, cuma kata tu, kau buat apa? Ikan harum ada di bawah. Aku, adika beberapa jenah jero di kamera itu, jangan lu sabi lo baca. Tua lagi bisuan eh, bagi kamera itu satu mesuah, kalau dah baca dua apa le? Umma jangan lu awal lu kamera itu dua mesuah ini le. Yai mesuah dia. Oh, belu bukan mesuah yai malay, belu paman mesuah yai malay. Fufu Naya mala, food itu naya mala, food itu naya mala. Saya tuh, yuca kau siapa le? Yuca lu siapa le? Kamera musa mudi biro. Tu ya tau nene memory kali bermalam mudi biro. Jangan lupa, aku cai dek musa aku yuca lu siapa le? Nada ku aja lo, balas lo. Dalam kamera ni boh, jangan lupa tau lagi. Tapi kalau itu nampak ada tersayang kiri aku nak sen biar dua bi sulai me biar monitor dia sahaja me aku nak lobby way aku nak sahaja audio sulai audio ya aku nak lobby dua bi asal okay babi nampak ni nih jangan lu di terlalu me budget di jangan lu kamera lu ya dua babi di kalau nampak aku lu jenah kamera di pemaya ni mele ada aje jiwa lo de jangan lu yai cina apa itu Sony ku Kerana di FA 3 lu hamilnya yai cene, okay, malu di mana sih dia tu jenuh bawa lu mana? Okay, belum macam ni yai me, belum macam ni yai me soalnya, okay, belum macam gua belum ni yai malu, 4K lah, 6K lah, 8K lah, sahijin. Aku buka cinema kamera ilusi ye, USA di asa kamera ilusi ye, belum macam dia soalnya dah yuce dia nyai siwa. Solo Jai, macam cima, jai dia cima, saya dia cima. Kuah data controli belum lama. Ada le, easy bar, easy aja cima bawa le. Jai biu ne biu dalam mahu bawa. Data controli by ma. Oh, betul apa? Oh, data controli lama. Hobi ada le, biang ulai pakai aja mesir alia. Tengen apa le? Biu tu ada kah macam orang jenuh di during production boleh. Production lama ni tinggal ama. Saya, jangan lupa preparation saya. Okay, ber kamera amusa soye, belu kala format mana yang ayam. Uma photo dua yang ayam, photo zero yang ayam, nama mahau ye, photo yang ayam. Saya tu pun, tu ya kala tik buat mudi bila kujai dahu, uye cek penguin siapa le. Aiyah dia rekaan uye kelai ba. Tapi tu so now macam lor, macam dua ubo. Anyo ni macam, anyo ni macam jangan lupa bila kamera di bangsa bayang ayam ni dua me, pihwal sih, arihah mama belu shootan ni guna lu ayam. Abi walau sih, belu format gua tu me, kalau belu cing tham me. Saya tu bingok. Ada yang macam cing me soalnya, jadi nama siu jangan lori na jalu jare. Sony soalnya aslo, saya tu bingok. Mana soalnya lumi soalnya, alam lori siapa ya? Lori ne,
ย้ายมาส่วนแล้วยาวเลยไอ้เช่นมาจุ้ยเฉยได้สิละ440ตัวโม420ตัวโม422ไซส์เนี่ยจุ้ยเฉยรู้ยาวเลยดาคาลาเนี่ย bit ratio ป่ะโอเคอะคือนาวซงตัวคู่นี้เนี่ยပြောให้นะแล้วโหดีโก้เนี่ยบัดเจ็ตอนิทาอย่าตื่นต่อได้แคมเราก็ยื้อเฉยป่ะตื่นต่อได้เกียร์อမျိုးซ้ายก็ยื้อเฉยป่ะตื่นต่อได้อะเซสซอรี่ก็ยื้อเฉยป่ะยื้อเฉยว่าပြီးแล้วရှင်ကိုမမရှိရင်တော့မှာကင်မရာရန်ဒယ်ဌာနတွေရှိပါတယ်ကင်မရာရန်ဒယ်တွေမှာသွားငှားလို့ရပါတယ်အဲ့ဒါပြီးတော့ဟိုနောက်တစ်ခုနည်းနည်းအရေးကြီးတာတစ်ခုပြောချင်တာကဘာလဲဆိုတော့ public area မှာရိုက်တဲ့အခါခွင့်ပြုချက်ကြိုတင်ပြီးတောင်းခံမှာအဲ့ဒါအရေးကြီးပါတယ်အဲ့ဒါကိုတော့ဘာမှမဖြစ်ရင်လည်းဘာမှမဖြစ်လာနိုင်ပေမဲ့ဖြစ်လာပြီဆိုရင်လည်းအင်မတန်မှဆုံးရှုံးမှုများပြားပါတယ်ကျွန်တော် project ကြီးတစ်ခုလုံးရက်လိုက်ရတာတော့ဖြစ်နိုင်ပါတယ်။ Okay ပါ။ကျွန်တော်ပြောချင်တာကတော့ကင်မရာတွေကိုမျက်ခင်ချိန်တွေကကိုယ့်ရဲ့ဇာညွန်းကိုကြည့်ပြီးတော့ကိုယ့်ရဲ့ budget ကိုကြည့်ပြီးတော့ဘယ်လိုပြင်ဆင်မယ်ဆိုတာပြောချင်တာပါ။ Okay ပါ။အားလုံးနောက်ထပ်ဒီ preparation နဲ့ပတ်သက်ပြီးတော့ထပ်လာဖို့တော့ဒီမူဂျိုအတန်းမှာမရှိတော့ပါဘူး။ဒီနေ့ကတော့ဒီလောက်ပါပဲ။နောက်ထပ်production အပိုင်းမှာလာမဲ့တကယ်ရိုက်ကူးရေးလုပ်နေတဲ့အချိန်တွေမှာလာမဲ့ဖြစ်စဉ်တွေကြုံတွေ့ရမဲ့အခက်အခဲတွေရင်ဆိုင်ရမဲ့စိန်ခေါ်မှုတွေအဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ production ဘိုင်းမှာပြန်ပြီးတော့တွေ့ပါမယ်အားလုံးဒီနေ့တော့ဒီလောက်ပါပဲတတကျွန်တော်တို့နောက် video တွေမှာပြန်ဆုံပါမယ်